အားလုံးပဲမင်္ဂလာပါခုဗီဒီယိုကြည့်ရလေးကကျွန်တော်တို့ FBI လို့ခေါ်တဲ့ကျွန်တော် Facebook Information Tool လေးကိုသုံးပြမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ဒီတားမယ်ပါဘောเนาะကျွန်တော်တို့ update APT update ရ upgrade ပေါ့เนาะပြီးရင်ကျွန်တော်တို့ပြီးတော့ install ကျွန်တော် Git ရဲ့ Python 2ကိုကျွန်တော်တို့ install လုပ်ထားပါမယ်အဲ့တော့အရင်ဆုံးကျွန်တော်တို့kg install p1dh1 python 2ကျွန်တော်ကဘာလို့ဒီမှာဒီဘောဟာတွေမလုပ်တယ်ဆိုဘောဟာတွေကကျွန်တော်လုပ်ပြီးသားပါ update လေးလုပ်ပြီးသားကျွန်တော် Git ကလေး installation လုပ်ပြီးသားပါเนาะအဲ့တော့ python 2ကိုပဲကျွန်တော်တို့ install မလုပ်ရသေးဘူးအဲ့တော့ပြီးရင်တော့ကျွန်တော်တို့ဒီ Git clone ဆိုတဲ့ tool လေးနဲ့ကျွန်တော်တို့ဒီ FBI tool လေးကို clone လုပ်မယ်ပေါ့เนาะအဲ့တော့ဘယ်လိုလုပ်ရမလဲဆိုဒီမှာဒီဟာလေးကိုကျွန်တော်တို့ copy ကူးပြီးတော့ဒီ command လေးရရမှာပေါ့เนาะ Git clone ဆိုပြီးတော့ Git clone ဆိုပြီးတော့ကျွန်တော်တို့ရိုက်ပြီးတော့ဒီအကောင့်လေးကို download ချလိုက်မယ်ပေါ့เนาะကျွန်တော်ကတော့ဒီမှာ download ချပြီးသားပေါ့မလုပ်တတ်မှာဆိုလို့ကျွန်တော် CL လို့အဲ့ကျွန်တော်တို့ copy ကူးထားတဲ့ကောင်လေးကိုထည့်လိုက်ပါเนาะကျွန်တော်ဒီမှာ copy ကူးလို့မြန်လို့ရိုက်ပြလိုက်မယ်ဒါဆိုရင်ကျွန်တော်တို့ cloning into FBI မှာเนาะကျွန်တော် FBI ဆိုတဲ့ tool လေးကိုကျွန်တော် clone လုပ်နေပေါ့ဒါဆိုရင်ကျွန်တော် ls နဲ့ကြည့်လိုက်ဒီမှာ FBI ဆိုတဲ့ကောင်လေးကိုရှောက်နေပေါ့ကျွန်တော်ဒီမှာ FBI နှစ်ခုဖြစ်နေတယ်ကျွန်တော်ဘာလို့ဆိုတော့ကျွန်တော် FBI ဆိုတဲ့ folder လေးကိုရောက်နေလို့ပေါ့เนาะအဲ့တော့ ls နဲ့ကြည့်လိုက်ဒီမှာ FBI cd FBI နဲ့ဝင်လိုက်မယ်ကျွန်တော် FBI ဆိုတဲ့ကောင်လေးကိုပြန်ဖြတ်လိုက်မယ်အဲ့တော့ဒီ requirement ဆိုတဲ့ကောင်လေးကိုကျွန်တော်တို့ install လုပ်ဖို့လိုသေးတယ်ပေါ့နော်အဲ့တော့ဒီမှာပြီးရင် pipe to install minus requirement ပေါ့နော်အဲ့တော့ pip to install minus re requirement ဒါဆိုလို့ရှိရင်ကျွန်တော်တို့လိုအပ်တဲ့ tool တွေကိုသူ automatic ပေါ့နော်ကျွန်တော်တို့တင်တော့မှာဖြစ်ပါတယ်အဲ့လိုမျိုးတင်ပြီးသွားပြီဆိုတော့ကျွန်တော်တို့ဒီ FBI ဆိုတဲ့ tool လေးကိုကျွန်တော်တို့သုံးလို့ရပြီပေါ့နော် Python 2ကျွန်တော် FBI ဆိုတဲ့ Python file လေးကို run လိုက်လို့ရပြီပေါ့နော် Python 2 FBI ဒါဆိုရင်တော့ကျွန်တော်တို့ FBI tool လေးရပြီဟုတ်ပြီအဲ့ဆို FBI tool လေးကိုရပြီဆိုရင်ကျွန်တော်တို့ Hamnet ခေါ်ကြည့်ပေါ့နော် Hamnet ခေါ်ကြည့်လိုက်လို့ရှိရင်ကျွန်တော်ဒီမှာဘာတွေပြရမလဲဆိုရင် get data get info ပေါ့နော်အဲ့တော့ဘယ်လိုလုပ်ရမလဲဆိုအရင်ဆုံးကျွန်တော်တို့ token ယူရမယ် token ဆိုတာဘာလဲဆိုလို့ရင်ကိုယ့်ရဲ့အကောင့်ကိုအရင်ဆုံးဒီထဲကိုအရင်ဆုံးဝင်ရမှာပေါ့နော်ဒီ token ဆိုပြီးတော့ကျွန်တော်တို့ user name နဲ့ password ကိုရိုက်ထည့်ရမယ်ဒါဆိုတော့ကိုယ့်ရဲ့ user name နဲ့ password နဲ့ရိုက်ပြီးတော့ကျွန်တော်တို့မှာပြန်ထွက်သွားပြီပေါ့နော်2 ရပြန်ထွက်သွားပြီအဲ့တော့ကျွန်တော်တို့ကခုန Python 2 FBI ဆိုကောင်လေးကိုပြန်ပြီးတော့ run ပေးရမယ်ပေါ့ဒါဆိုရင်တော့ကျွန်တော်တို့ဟွာတွေကိုပြန်ရောက်ပြီအဲ့ဒီမှာအရင်ဆုံးဘာလုပ်ရမလဲဆိုကျွန်တော် gap data နဲ့ get info ဆိုပြီးတော့ gap data ကိုကျွန်တော်တို့အရင်ဆုံးကျွန်တော်တို့ data တွေအရင်ဆုံးယူရမယ်ပေါ့နော်ဒါဆိုကျွန်တော် Facebook friend တွေကကျွန်တော်ရဲ့ Facebook ကောင်ရဲ့ data တွေကိုကျွန်တော်တို့ယူနေပြီပေါ့နော်ဟုတ်ရမှာဆက်ဘူးဆိုရင်ကျွန်တော်တို့အရင်ဆုံးဘာလုပ်ရမလဲဆိုရင်ကျွန်တော်တို့ tab ဖုန်းနံပါတ်တွေအရင်ဆုံး user တွေရဲ့ဖုန်းနံပါတ်တွေကိုကျွန်တော်တို့ tab ကြည့်ပါတော့ထုတ်ကြည့်ရပါတော့ဒါဆိုရင်ကျွန်တော်တို့ user တွေရဲ့ဖုန်းနံပါတ်တွေထွက်လာပြီပေါ့
ဟုတ်ပြီကျွန်တော်ရက်လိုက်မယ်ပြီးလို့ရှိရင်ကျွန်တော် D1 B10 မေးဆိုပြီးတော့ကျွန်တော်ထပ်ပြီးတော့ထုတ်မယ်ပေါ့နော်အဲ့ဒါတွေကိုပြီးလို့ရှိရင်သူကသူကျွန်တော်ဒီမှာစေတော့ဒါတော့သူရဲ့သူ Bitcoin ကို donate တောင်းထားတာပေါ့အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာနောက်တစ်ခုရှိသေးတယ်ပေါ့နော် gap info ဆိုတဲ့ကောင်လေး sorry ပြီးကျွန်တော်ဒီ mail ကိုလည်းကျွန်တော်တို့ရက်လိုက်မယ်ပြီးရမှာကိုယ့်အကိုထုတ်ကြည့်လိုက်ပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီမှာ get info ဆိုတာရပါလေဒီမှာ name နဲ့ ID နံပါတ်ကိုသိချင်တဲ့ကို Facebook ကောင်းတဲ့ ID နံပါတ်ကိုကျွန်တော်တို့ရိုက်ပြီးတော့ share မှာပေါ့နော်အဲ့တော့ ID မသိဘူးဆိုရင်ကျွန်တော်ဒီမှာ dump ID ဆိုတဲ့ကောင်နဲ့ကျွန်တော်တို့ထုတ်လို့ရတယ်ဒါမှမဟုတ် Facebook ကောင်မှာလည်းသွားပြီးတော့ကြည့်လို့ရတယ်ပေါ့နော်ကျွန်တော်တို့ဒီမှာ token ဆိုတာရှိရယ် token လေးရပါလဲဆိုရင်ကျွန်တော်တို့ခုနကကျွန်တော်ဝင်နေတဲ့ token number လေးဟုတ်ပြီအဲ့ဒါဆိုရင် token လေးကိုကျွန်တော်တို့ပြန်ပြီးတော့ဖြတ်မယ်ဆိုဒီမှာ underscore token ဆိုပြီးတော့ကိုယ့်ရဲ့ account ကိုပြန်ပြီးတော့ log ဒီမှာပါပြီဒီထဲကိုကျွန်တော်တို့ဝင်ပြီးတော့ကိုယ့်ရဲ့ account ဝင်တော့ရှင်ဘာဖြစ်တယ်လဲဆိုရင်ကျွန်တော် Facebook account ကname log ဖြစ်ဖြစ်ဒါမှမဟုတ်လို့ရှင် password ချိန်တာဖြစ်ဖြစ်မင်းရဲ့ Facebook က security မရှိဘူးဆိုရင်ကျွန်တော် password ကိုချိန်ခိုင်းနေပါတယ် log လဲကျွန်တော် temporary log လဲကြာနေပါတယ်အဲ့တော့ဒီတူလေးသုံးလို့ရှိရင်ကိုယ့်ရဲ့ Facebook account ကိုကျွန်တော် password တွေပါတယ်ကိုကျွန်တော်တို့သေချာမသားထားဖို့လိုပါတယ်သူ password လည်းပြန်ပြီးဒီခါလေးကြာရင် log ကျသွားရင် password ပြန်ပြီးတော့ချိန်ရတယ်ပါတယ်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်